မင်္ဂလာပါခင်ဗျာတနင်္လာနေ့သတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုကျွဲဝက်ချွိုင်းတော်သားတို့ကစူးစီးတင်ဆက်ထားတာပါဒီနေ့တင်ဆက်ပေးမယ့်သတင်းတွေကတော့တဝဲမျိုးပေါ်ကကိုရဆိုင်တဲ့ဘုံလာပြည်သူနှုတ်ကိုဖမ်းဆီးခဲ့တဲ့အကြောင်းတဝဲရှိတော်ကကြောင်းမဲတောင်ရဲစခန်းကိုလုံးနဲ့ပို့ချတိုက်ခိုက်တဲ့အကြောင်းပကာရေကင်းစခန်းတိုက်ခိုက်မှုမှာပြည်ရဲ့နှုတ်ကြဆိုး
ကာကွယ်မလို့အင်ဂျီကထုတ်ပြန်လိုက်တာကလေးအောင်မှာဒေတာထွက်ပြောင်းဖို့စိုက်ပျိုးသူနေလာတဲ့အကြောင်းဘန်ကောက်မှာဇီကာပိုင်းရပိုကူးဆက်ပြန်ပွားလာတဲ့အကြောင်းချင်းအကိမ်ခံကြဖို့ဆေးပညာရှင်ကသတိပေးထားတာ။အရာပင်ငယ်လေးအကြောင်းဂျပန်မှာတိုက်စိုးသူ25ဦးရှိလာတဲ့အကြောင်းအပါအဝင်ရွှေနဲ့ထိုင်ပတ်စီအတက်အကျချိန်နဲ့စားတဲ့သတင်းတွေကိုနားဆင်ရပါပါ။ ဒီနေ့လေကတဝဲမျိုးပေါ်ရှိကွန်ရဆိုင်တဲကိုလက်ပေဘုံနဲ့လာပေးသူနှစ်ဦးကိုဝိုင်းဝန်းဖမ်းဆီးခဲ့တယ်လို့ကနဦးသတင်းတွေအရသိရပါတယ်။အမျိုးသားနှစ်ဦးကစိုက်ကဲနဲ့လာပြီးဘရိုဝါရက်ွက်ရွာလေစရာအနာရှိကွန်ရဆိုင်တဲကိုလက်ပေဘုံနဲ့ပိတ်ခတ်ချိန်မှာဘုံဘက်ပောက်ခဲ့ဘူးလို့ဆိုပါတယ်။အဲ့ဒီနောက်မှာတော့ဘုတ်ပေသူနှစ်ဦးကိုအနိနာရှိသူတွေကဝိုင်းဝန်းဖမ်းဆီးခဲ
Yane Taisi Chini Dwe Guro, Seppi Sozan Nise Pshibari. Nitik Kunik Nyanika, Dwe Shido Dida Si Chowme Taun Jessica, Mandu Metro Nip Pocha Tekai Kayarelu, Dida Kanuga Pio Bari. Ilu Tekai Yama, Bodiga, Saka Tegu Mitape, Jessica Nik Gani Dit Jetapwe Wee Ne Uvonte, Child Bogwe Kiralu Subari. Sigonsi Tataruga, Toku Picha Kemime, Matikabulu Subari. Gai Yegis can take a dip chisima, Vidu Gagwe, Tapwewin, Sebo Ujaso Kebari. Nite Gunya the Gaunya Chiga, Gai Yegis can go, Pidu Gagwe, Puba Tatuga, Lenet Chiganet Nerine Picat take a kebari. Dilu take a pipian so chimaro, Sigonsi Taka Pilate Lenetti Tiha. Pagai Tatane and Yapia Chaujama Child Pogwillu, Pidian Shebo de Ujaso Keralu Subari. Sagasi Tapaga, Tikai Tiso Mucini Grosso San Nisepitelu Subari. Did I can do yet so ya, Yasanai Joma, Pagai your appi Peshi Tatapega, Leneti, Lending a Pietari, Minit Doselo Tarelu Subari. Pagai Yegis a camp pega pede, Leneti di Chuga, Ne an Alpet Dune. Jualema, Child Bogwe Kerelu Subari. Nite Gunyaga, Pagai Yegis Kane, the end of Quat the Tama, Daswe Taresagosi, Daskango, Bidu Gagwe, Puba Tatriga, the Chain Day, the Bang Day, Dakak Kerawa. Nimanaya Twinsi, Jok Nanga Yini Pyokna Murine, a child of Musiba, Longan to Yet Locho Ego, Titi Gagwe Melu, Mildani Yoy Soya in Jiga Topia Labari. Enuji. ဒီနိုင်ငံဆိုင်ရာသဘောထားကိုနိုင်ငံတိုင်းဝန်ကြီးဌာနကမနေ့ကထုတ်ပြန်ခဲ့တာပါ။ဒါပြင်နိုင်ငံခြားပြည်သူချင်းဆက်ဆံရေးကိုအလေးထားပြီးအပြန်အလှန်ချစ်ကြည်မှုရှုတ်ချမှုနဲ့ပူးပေါင်းဆောင်ရွက်မှုတွေကိုအစွမ်းကိုမြင့်တင်သွားမယ်လို့ဆိုပါတယ်။အင်ဂျင်နိုင်ငံတွေရဲ့နိုင်ငံတော်လှုပ်ချိုးရေးကိုခြေချောက်နေတဲ့ဘက်အဖွဲ့အစည်းကမှညမပိုင်တဲ့အတွင်းအခြေချခွင့်မပြုဘူးလို့လည်းအယူကြ
ဒီနေ့မှာတမန်ဟုစာချုပ်တွေအပါအဝင်နိုင်ငံခြားသဘောတူချုပ်ဆိုခဲ့တဲ့စာချုပ်အားလုံးကိုတာဝန်ယူဆက်ခံမယ်လို့ဆိုပါတယ်။တရုတ်နိုင်ငံတွင်အိန္ဒိယချင်းကောက်ဖြစ်မြန်မာနိုင်ငံကအမည်ကျူပန်ရက်တီမှာဖြစ်ပြီးတရုတ်တနိုင်ငံတီမူဝါဒကိုထောက်ခံကြေတုံးမယ်လို့ဆိုပါတယ်။လက်ရှိမှာတော့တရုတ်နိုင်ငံရဲ့ PI စီမံကိရှိတဲ့ရှမ်းမြောက်မှာတိုက်ပွဲတွေဖြစ်တဲ့အနေအထားအင်ဂျီတူနိုင်ငံဆရာသဘောထားကိုထုတ်ပြန်လာတာပါ။ရှေ့ပြုံမျိုးနဲ့ကလေးအောင်မျိုးမှာအခုနေ့ကိစ္စရာသည်ဒေသအတွက်ပြောင်းဖို့စိုက်ပျိုးသူနယ်လာပါတယ်။တောင်သူတွေဟာတင်းနံဖြစ်ဖို့ကြောက်တာကြောင့်အခက်ကြုံရသလိုတိုက်ပွဲတွေနဲ့မကြာခဏဆစ်ကြောင်းထူလာတွေကြောင့်အခုလိုပြောင်းဖို့စိုက်သူနယ်လာတာလို့ဆိုပါတယ်။ဒါပြင်စစ
ဒီကိုကြောင့်ထုံနေတာကြောင့်ပုံမှန်အလုပ်မလုပ်နိုင်လို့စိုက်ခင်းရန်နာလျက်သူတွေလည်းရှိနေတာပါ
ပြောင်းဖို့စိုက်တောင်းသူနည်းလာတာနဲ့ပြောင်းအထွက်နှုတ်ထွက်ကြဆင်းလာတဲ့အတွေ့အနည်းငယ်စစ်တက်လာတဲ့လို့ဆိုပါတယ်ပြီးခဲ့တဲ့နှစ်ကပြောင်းဖို့တလို့ကိုတိုင်ဝဲစီ 高高嘛，自家白人部故事变化了，就请改不看亚裔，就塞加坡，这里被查吧的。白人部变了，你那叫，比如说你呢，请改不看查埔，除了老公得个多，谁变伢把他那个，有个部马被他变伢先，只个个这里被查了吧。白人部在上他的爱情界改看亚那叫，这个故事奶奶路说吧的。自家白人部哈，请改看亚他个的新故事比。 ตัวหนุ่มตัวกุยโยกาเล็กน่าตัวเนี่ยเส้นดูไปไหมตัวหนุ่มตัวกุยโลมาเพียงทำปุโรไทยเดินตัวก็สูบารีตาไปไหมชายโยกาติดตัวทัดตัวลานไอพีแต่สูบลานจังไปไหนได้ที่เพียงไหนได้รู้สูบารีเลสิมาโรสิกาไปนับปุกุสักขันยาเรลูน่าอีตัวกูที่จะอันตรายตีไปไหมกุสักขันทายาเรลูน่ารู้ฮะแต่สูบไหนได้ที่เพียงทันดาวตัวยาเรลูสูบารีก็ไอสาวมิวดมีด้วยกุสักขันยาอินเล ยังชุดเด็กเกลี้ยงไม่พอในเดือดลูกเขาปมันเทตีเด็กเกลี้ยงไม่พอในเดือดลูกตรีไปทาร์บาร์เองสิ่งการไปทำปุ๊กุสักขยายเนี่ยการนี้คนยังตัวเองเสพมีนาราเยสีนาราเขาเกิดจากจุดตาเรนนาเจนานีเป็นมันนั่นเนี่ยด่าสาเรย์โยกันเล็กนารีพิลาเรลูกสูบาร์เองนับไปมารอพิอาบีอันนี้ก็อันนี้สุดวิพิบอลาเตเดลูเลสูบาร์เอง ジャパンの例えば、マニアニが乗っかっていた便利ジャオ、で、そうとねそうなせうしらばれ。なにやればし、どの調査にアニワチェンでやるご、でかって返しでねりは、便利あ、このたまちゃうせんしび、ねせちゃうキロミターごぼうびゅうろかけらば。なにジャオ、わちまかよだみょば、みべ、でたまねみだしで、そなみしれやかけび。 สาวอุบาวมีอาสวาผิวเล็บเยสิบีไม่หนาวจางเงี้ยบาร์เองทั้งที่เกษตรมาด้วยกันรอเปียสีปูรีเทแต่สิใจตัวเองก็ชาพูนิเซพิบาร์เองเราสูตรบุญนี้ช่วยเนปปาซีชินิโกเดนเซตัวมาบ้าเขาช่วยสิฮะเปียงเลมิสิเซนีนีดาคุ้มส่วนตัวเยสต์ได้ชินิบาร์เองตัวเอซิเวมาเขาช่วยเดชตาโกตัวสักคนเดียดที่สิพูนทาราบ้า ไทยบาซีการ์ดเดย์เปล่าลาบีมีมาวยเดตเองก็แต่ท้าวเสียบบาวซีชินีบาร์เองคุณลูกน้าเสียงเบเกเรตเวย์ยืดวิถีชีบาร์เองมีมาในงานทำยาแก้บีปองกันนี่มีอันสูงลมยาในบาซีลูกจะเอาไว้ใช้ดอกตาวิกาสูงมองเอาดาวอัปปาร์เองมั้ง